အားလုံးပဲမင်္ဂလာပါလို့ရှီဥစွာနှုတ်ခွန်းဆက်သကြပါတယ်။ကျွန်မအနေနဲ့တမချန်းစာကိုရှီဥစွာဖတ်ပြကြပါတယ်။ဘယ်မှာတွေ့နိုင်လဲဆိုတော့နေဟမိမတ်စာခန်းကြီးနဲ့အငယ်19ဖြစ်ပါတယ်။နေဟမိမတ်စာခန်းကြီးနဲ့အငယ်19ထိုတည်င်းကိုဟောရနီလူတဘာလက်ကျွန်ခန်သူအာမုံအမျိုးသားတောဘိအာရတ်အမျိုးသားဂေရှင်တို့သည်ကြားလင်ပြည့်ရပြု၍သင်တို့သည်အဘေသို့ပြုကြမည်နီ။ရှင်မင်းကိုပုံကန်ကြမည်လို့ဟုကဲ့ရဲ့လက်ဆိုကြ၏။တန်ရှင်သောဝိညာဉ်တော်ကိုခေါ်ဖိတ်ကြပါစို့။အထက်ကောင်းကင်ဘုံ၌ရှိတော်မူသောထာဝရမြတ်စွာဘုရားသခင်ကရောရှင်ယေရှုတော်ကြောင့်သားသမီးတို့သည်အမတန်ဆိုးသွမ်းခဲ့တော်လဲကရောရှင်သည်ကျမတို့အပြစ်တန်းစီရင်ခြင်းမရှိဘဲနောင်တရသောသားသမီးများ၏ဆုတောင်းသံကိုကရောရှင်နားညောင်းလက်ခံရုံသာမကပဲကိုရရှင်သားသမီးများအဖြစ်လက်ခံသောကြောင့်ကိုရရှင်ကိုယေရှုတင်ပါတယ်ဒီကနေ့၌လည်းကျမတို့ပြောကြားသွားသောအရာတိုင်း၌ကိုယ့်၏အလိုတော်တိုင်းမဟုတ်ဘဲတန်ရှင်သောဝိညာဉ်တော်အလိုတော်တိုင်းပြောကြားနိုင်မှုအတွက်နဲ့ဂျာနာသူအားလုံးကိုလည်းကောင်းချီးပေးခြင်းအဖြစ်ဤနှုတ်ကပတ်တော်သည်သူတို့အတွက်တိဆောက်စရာဖြစ်နိုင်မှုမဆပေးသနာမှမြင်ကြောင်းယေရှုနာမဖြင့်ဆုတောင်းပါ၏အာမင်ချစ်တော်ညကမောင်နှမပေါင်းတို့ဒီကနေ့မှာကျမအနေနဲ့နေဟမိပရောဖက်ကြီးအကြောင်းနဲ့ပတ်သက်ပြီးတော့ဆက်လက်ပြောပြခြင်းပါတယ်ဒီအထဲမှာနေဟမိပရောဖက်နေဟမိအကြောင်းနဲ့ပတ်သက်ပြီးတော့သူ့ကိုအဓိကဆန့်ကျင်တဲ့တဘာလတ်ရဲ့အကြောင်းပဲဖြစ်ပါတယ်တဘာလတ်ဟာပရောဖက်နေဟမိကိုအဓိကဆန့်ကျင်ပုံကန်တဲ့နေရာမှာဦးဆောင်ခဲ့တဲ့လူတစ်ယောက်ပဲဖြစ်ပါတယ်တဘာလတ်ဆိုတဲ့နာမည်ရဲ့အဓိပ္ပာယ်လေးကတော့စင်နတ်ဖယားဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်။ဒီနတ်ဖယားကဒီသူ့ကိုအသက်ရှင်တန်ခွင့်ပေးပါစေတော့ဆိုတဲ့အဓိပ္ပာယ်လေးနဲ့နာမည်ကိုတဘာလတ်ဆိုပြီးဖွဲ့ထားခြင်းပဲဖြစ်ပါတယ်တဲ့။မိဘတွေကတော့သူဟာနတ်ဖယားကိုအမိပြုပြီးတော့သူ့ကိုနာမည်မှဲ့ပေးခဲ့တယ်။တမာချန်းဆာကတော့သူဟာတဲ့ဟောရနီလူမျိုးတူဖြစ်တဲ့အကြောင်းဖော်ပြထားတယ်တဲ့။တချို့သောလူတွေကဘယ်လိုပြောလဲဆိုတော့သူ့ရဲ့မျိုးရိုးကတော့တဲ့မေတောပါတီမိမေတောပေါ်တာမိပြည်ရဲ့တဲ့မြောက်ဖက်မှာရှိတဲ့ဟာရက်လူမျိုးတွေနဲ့အဖေဖက်လားအမေဖက်လားချိတ်ဆက်မှုနီးနွေလိမ့်မယ်ဆိုပြီးတော့ကျန်းစာကျန်းတက်ပုဂ္ဂိုလ်တွေကခတ်မှန်းကြပါတယ်အဲ့ဒီနေရာကတော့အဓိကအဖြစ်လက်နက်ဖျားတွေကိုးကွယ်တဲ့နေရာဖြစ်တယ်လက်နက်ဖျားဖြစ်တဲ့ဆင်းကိုအဓိကကိုးကွယ်တဲ့ချက်ဖြစ်တဲ့အတွက်ကြောင့်ဒီဖျားရဲ့နာမည်ကိုအစွဲပြုတဲ့အတွက်ကြောင့်သူဟာအဲ့ဒီလူမျိုးတွေနဲ့နီးနွေတဲ့လူတယောက်ဖြစ်မယ်ဆိုပြီးခတ်မှန်းကြပါတယ်။သူ့ရဲ့ဘိုးစင်ပေါင်ဆက်တွေကတော့ BC 800ဆုအတွင်းမှာရှင်ဘီအာရှုရုခေါင်းဆောင်မှုဖြင့်ဖမ်းဆီးခေါ်ဆောင်သွားတဲ့လူတွေမှာပါဝင်နေပါသွားတယ်ဆိုတာသိရတယ်။ BC 900ဝန်းကျင်မှာဆိုလို့ရှိရင်ရှေးဟောင်းရဲ့အထောက်ထားတွေတမန်ရာဇဝင်တွေသူတို့ပြန်ကြည့်တဲ့ခါကျတော့အဲ့ထဲမှာတဲ့11 fans 10ဆိုတဲ့အစိတ်ပိုင်းလေးတွေတွေ့ရအဲ့ထဲမှာပါဝင်တဲ့ fibery ပေါ့နော် fibery ဆိုတော့ကျူပြင်းလေးတွေနဲ့လှုပ်ထားတဲ့ပီဇာဟိုတုန်းကအခုခေတ်လိုစကားစက်ကူတွေဘာတွေမရှိသေးဘူးအခါကျတော့စာရေးချိန်တဲ့ခါကျတော့သူတို့ပေပင်မှာသူတို့မြင်လေးတွေနဲ့ရီးထားဒါလေးတွေတင်ထားတယ်ဘူးလေးတွေနဲ့ပေါ့နော်အဲ့ဒီဟာတွေထဲမှာတဲ့ fibery စာပေမှာတဲ့ဒီတဘာလက်ကသူ့သားနှစ်ယောက်ရဲ့နာမည်ကိုရီးထားတာတွေ့ရတယ်တဲ့ဒီသားတွေနှစ်ယောက်ရဲ့နာမည်ကတော့ဒေလာအီယဒေးလျာပေါ့နော်ဒေးလျာနဲ့ရှီလိုင်းမီယရှီလိုင်းမီယဆိုပြီးတော့ခေါ်ထားတဲ့သားနှစ်ယောက်ရဲ့အကြောင်းကိုသူဖော်ပြထားတယ်တိဒီပေစာမှာတွေ့တဲ့သားနှစ်ယောက်ရဲ့နာမည်ကိုကြည့်ခြင်းအပြင်တကယ်တမ်းကျတော့အသက်ရှင်တဲ့ထာဝရဘုရားရဲ့နာမတော်အတူကောက်ဖြစ်တဲ့ IAH ဆိုတာနဲ့နှစ်ယောက်စလုံးကဆုံးသက်တာတွေ့ရတယ်ဒါကြောင့်ဘုရားသခင်နာမတော်ကိုဒီထည့်သွင်းထားတဲ့အတွက်ဒီအချက်အာကိုကြည့်ချမ်းဖြစ်ပေါ့နော်တဘာလက်ဟာဆိုလို့ရှင်လုံးလုံးနှက်ကိုကိုကိုွယ်တာမဟုတ်ဘဲနဲ့သူ့ရဲ့ဘိုးဘွားစင်ကလာတဲ့ပေါ့နော်ယူရလူမျိုးတွေယုံကြည်ခြင်းဟာဆိုလို့ရှင်အဲ့ဒီပတ်သက်နေပြီးတော့သူ့ရဲ့အမြင်တွေကိုထိမ့်သိမ့်ဖို့အတွက်ဖခင်ရဲ့နာမကိုသူ့ရဲ့ကလေးတွေညောက်မှာထည့်တယ်ဆိုတော့ကိုကျွန်တော်တို့တွေ့နိုင်ပါတယ်ဒါဒီမကဘဲနဲ့ကျူပြင်းစာမှာရေးထားတဲ့စာထဲမှာတဘာလက်ဟာဆိုလို့ရှင်သူတို့ရေးထားတဲ့နေရာမှာရှမာရီလူမျိုးတွေရဲ့ဘယင်ခံဆိုပြီးတော့တချို့နေရာမှာ
ยีชาราด้วยอะไรถ้าเจ้าตบาลเลฮะยูยูลูรอมฮอบูชมารีลูรีด้วยเป็นขันตะอุเบผิดไปเลยพี่รอยูราปีเนี่ยยูรุสเลมิโอกูตัวโอชกเคเรนี่จ้ามาตูตาวันยูรอโอชกเคเรถ้าเป็นเมื่อไรแทบปูจีเรบอเปรติชิมินพี่เรอาเดซเรมินจีการอตูเทรอมยัยจีราบอเนาะดีลูกานี่บรอเนฮามิโกဖလားတော်ဝင်တောင်းပေးတာမကပဲနဲ့ဒီဂျေရုဆလင်မြို့ကိုစောက်ဖို့အတွက်အခွင့်အာဏာအပြည့်အဝပေးတယ်လိုအပ်တဲ့အရာတွေအားလုံးသူ့လွတ်လွတ်လပ်လပ်လုပ်နိုင်မဲ့ပါမစ်တွေပေါ့နော်ပေးထားခဲ့တယ်ဆိုတဲ့အကြောင်းကိုသူသိတဲ့ခါကျတော့တဲ့သူစိတ်ထဲမှာသူ့ကိုကြော်ရလားဆိုပြီးတော့မနာလိုစိတ်ရှိတယ်ဘာသူအုပ်ချုပ်မှုမှာရှိတဲ့လက်အောက်မှာရှိရမယ့်ဟာကိုဘာဖြစ်လို့ရှင်မင်းချက်တယ်ဒီပရောဖက်နေဟမေကိုပေါ့နော်တောင်းပေးလိုက်လဲဆိုပြီးတော့သူမနာလို့ jealousy ရှိတယ်တဲ့ပြီးတော့သူ ਨੇ ပတ်သက်ပြီးတော့တခုခုဆိုရင်လှုပ်နီးလှုပ်ထုံအတိုင်းမဟုတ်ဘဲနဲ့အမြဲတမ်းသူစိတ်တိုင်းကျသူလိုချင်တဲ့အတိုင်းပဲထင်တိုင်းကျဲတယ်ပြီးတော့ဒီသူ့ရဲ့အမိန့်နေနဲ့ပေါ့နော်သူ့နောက်မှာလိုက်ပါလာတဲ့ဆန့်ကျင်တဲ့အဖွဲ့နှစ်ဖွဲ့လည်းရှိသေးတယ်တဲ့သူတို့တဘာလက်ရဲ့နောက်မှာသူ့ရဲ့မိတ်ဆွေတွေဖြစ်တဲ့အာမုံအမျိုးသားတောဘီနဲ့အာရက်အမျိုးသားဂေရှင်တို့ဟာဆိုလို့ရှိရင်နေဟမီဒီ၃ယောက်ပေါင်းပြီးတော့ဂေရှင်ရဲ့တော်ပြီရဲ့တဘာလက်သူတို့၃ယောက်ပေါင်းပြီးတော့နေဟမိကဂျေရုဆလင်မြို့ကိုစောက်မဲ့စ조사မှုတွေအားလုံးအမြဲတမ်းဆန့်ကျင်ပဲလုပ်တယ်ပြီးတော့ဘာလုပ်လဲဆိုဘီရင်ကြီးစီမှာပီရီစီဘီရင်ကြီးပေါ့နော်အာတဇရစ်စီမှာသူတို့ဘာလုပ်လဲဆိုဒီနေဟမိကဆိုလို့ရှိရင်ရှင်မေမသိလို့သာသူကနိုင်ငံတော်ပုံကံပေါ့အတွက်ကြံစီတယ်ဆိုပြီးအမျိုးမျိုးဂုံချောတိုက်ကြတယ်တဲ့ပြီးတော့သူတို့ဟာဆိုလို့ရှိရင်မြို့ရိုးကိုတိဆောက်ပေါ့အတွက်အမြဲတမ်းတခါနဲ့မရလဲနှစ်ခါအမျိုးမျိုးတိုင်စာပစ္စာတွေအများအပြားတွေဆိုတာလေတွေ့ရတယ်ပြီးတော့ဒီလိုမျိုးတိုင်စာပစ္စာပေးတာမကဘဲနဲ့ဒီလူတွေဟာဆိုရင်လက်နဲ့ခဲရနေလို့ပို့အတွက်ဆိုတော့တိုက်တွန်းတဲ့အတွက်ကြောင်းတဲ့ဟိုဘီရင်ကြီးကသူတို့အထင်လွဲအောင်သူအမျိုးမျိုးစ조사လုပ်ဆောင်ခဲ့တယ်ဆိုတာတွေ့ရတယ်တခါတလေကျွန်တော်ရဲ့အသက်တာမှာလည်းအဲ့လိုမျိုးကြုံတွေ့တဲ့ကိုယ်မှန်မှန်ကန်ကန်လုပ်နေတယ်အကောင်းဆုံးလုပ်နေတယ်ဒါပေမဲ့မထင်မမှတ်တဲ့လူကိုယ်မနာလို့ကြည့်လို့မရတဲ့လူတယောက်ကအတင်းဆွဆွေးပြီးတော့ဆွေးချက်တင်ခံရတာလေခံကောင်းခံနိုင်တယ်တင်ရောဒီလိုမျိုးအတွေ့အကြုံမျိုးတွေ့ကြုံဘူးသလားကျမတို့အိမ်နီးနားချင်းမှာဖြစ်ပါစေဒါမှမဟုတ်ကိုယ့်ရဲ့ဆွေမျိုးနီးဆက်ရာဖြစ်ဖြစ်ကိုယ်နဲ့ရင်းနေတဲ့တငယ်ချင်းတွေဖြစ်ဖြစ်ကျမတို့ဒုက္ခပေးနှောက်ယှက်တတ်ပါတယ်တခါတလေကျမတို့ရဲ့မိသားစုချင်းချင်းတောင်မှတဦးနဲ့တဦးတခြားအပြင်ကမလာရင်တောင်မိသားစုချင်းမှလည်းကိုယ့်ကိုကြည့်လို့မရပြီးတော့မနာလိုနှောက်ယှက်မှုတွေလည်းရှိတတ်ပါတယ်အထူးသဖြင့်မောင်နှမတွေကတစ်ချိန်တစ်ခါတော့ချစ်ချစ်ခင်ခင်ရှိကြတယ်ဒါပေမဲ့အသီးသီးကြီးလာမယ်အိမ်ထောင်အသီးသီးပြုတ်မယ်ဆိုရင်တစ်စိမ့်လူတွေပါလာတယ်ဒီလိုမျိုးအချိန်မှာကိုမိသားစုချင်းချင်းမှလည်းအမွေကိစ္စလုပ်မယ်ဘာကိစ္စညာကိစ္စပေါ့နော်တယောက်နဲ့တယောက်ယုံကူရောက်တဲ့ထီထောင်မတိုင်စာပစ္စာတွေပြီးတဲ့စင်နေကျွန်တော်တို့ပတ်ဝန်းကျင်မှာကြုံတတ်ပါတယ်ကိုကိုယ်တိုင်လည်းကြုံနိုင်ပါတယ်ဒီလိုမျိုးအနှောက်ယှက်ဖြစ်တဲ့အကြောင်းများစွာပေါ်လာတယ်ဒါကတော့အဓိကတော့အထက်ကတော့မနာလိုမုန်းတီးမှုကြောင့်ဖြစ်ပေါ်လာပါဒါပဲဖြစ်ပါတယ်အဲ့လိုမျိုးဖြစ်ပေါ်လာတဲ့ခါကျမတို့လှုပ်ဆောင်နေတဲ့အလုပ်တစ်ခုကလွဲချော်သွားတယ်ကျမတို့ယုံကြည်ခြင်းတောင်မှတချို့အတောင်မှဒီလိုအနောက်ရှက်တွေကြောင့်မခံစားနိုင်စုံဆိုင်ခြင်းမခံနိုင်တဲ့ခါကျတော့လွဲချော်သွားတဲ့လူတွေတောင်ရှိပါတယ်တဲ့ဒါပေမဲ့နေဟမိခန်းကြီးနဲ့အငယ်20မှာဘယ်လိုဖော်ပြထားလဲဆိုတော့ကောင်းကင်ဘုံရဲ့အရှင်ဖရာသခင်သည်ငါတို့ကိုခွင့်ပေးတော်မူမည်ဆိုတာနဲ့အရာရာဟာချော့ချော့မော့မော့နေမိရဆိုလို့ရှင်ကောင်းကင်ဘုံရဲ့ပါမစ်နဲ့ပေါ့နော်အရာရာကိုသူအောင်မြင်ခဲ့တယ်ဒါကြောင့်ကျမတို့အနေနဲ့ဘေးအရာမဆိုးအနှောက်ရှက်တော့ရှိမှာပဲအသေးတော်အတွက်ဖြစ်ဘာတွတ်ဘာပဲလို့လို့ကောင်းတာလို့ရင်အကုန်လုံးကကောင်းတယ်ဒီလုပ်ငန်းတကယ်ကောင်းပါလားဆိုပြီးထောက်ခံမယ်ဆိုပြီးတော့မမျှော်လင့်ပါနဲ့အကောင်းလို့လဲစန့်ကျင်မဲ့လူကတော့အစင်သင့်ရှိပြီးသားဒါကြောင့်ကျွန်တော်အဓိကတော့ဗာလဲဆိုတော့ဖရာသခင်အလိုတော်ဖြစ်ဖို့ကိုလှုပ်ဆောင်မှုကကိုပိုင်မဟုတ်ဘဲနဲ့ကျမလှုပ်ဆောင်မှုလုပ်တဲ့ဒီဖရာသခင်အလိုတော်နဲ့ကိုက်ငင်သလားအဲ့ဒါပထမဆုံးစဉ်းစားဖရာသခင်အလိုတော်နဲ့ကိုက်ငင်တယ်ဆိုရင်ကိုမှန်နေထင်ရိုးရိုးသားသားနဲ့လှုပ်ဆောင်သွားလိုက်ဘလောက်ပဲအနောက်ရှက်ရှိပါစေဖရာသခင်ကကျမတို့ကိုစူးစမ်းပြီးတော့အမြဲတမ်းဖြည့်ရှင်ပေးမှာဖြစ်ပါတယ်တခါတလေဖရာသခင်ကတော့အခွင့်ရေးပေးတဲ့အချိန်လေးရှိတယ်ပေါ့နော်အနောက်ရှက်ပေးဖို့အကုန်လုံး control လုပ်ပြီးဒီဒါကျွန်တော်ရဲ့သားသမီးပေါ့နော်ဒါငါရဲ့လူစုပြီးတော့အမြဲတမ်းတော့မကာကွယ်ဘူးဒါပေမဲ့ဒီအနောက်ရှက်တွေကြားထဲမှာကျွန်တော်တို့ယုံကြည်ခြင်းပို့ခိုင်းမာလာဖို့အတွက်လည်းဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့အဓိကတော့ဒီကနေ့ကျွန်မဘာအပေးခြင်းလဲဆိုတော့တဘာလက်ကဲလို့သူ့လူ
ပဲလဘယ်ဟာမဆိုအတင်းတော်မှာဖြစ်ဖြစ်ပဝင်းကျင်မှာဖြစ်ဖြစ်ကိုယ်အနောက်ဆက်ပေးမယ်လို့တော့ပေါ်လာမှာပဲဒါပေမဲ့ကျမတို့အနေနဲ့ဒါတွေကိုစိတ်တမကျပဲနဲ့ဖះကိုအားကိုးပြီးတော့ရိုးရိုးသားသားလှုပ်ဆောင်မယ်ဆိုရင်ဖះရှင်ကျမတို့နဲ့တူပါရှိပါတယ်ဆိုတာကိုအားလုံးသိစေချင်ပါတယ်တင်းတော်အားလုံးပေါ်ဖះရှင်ကြိုးဝမြတ်ပြတ်စွာသောကောင်းချီးမင်္ဂလာများတွန်းလောင်းချပေးပါစေ